အသားဓာတ်နယ်ပြီးဂစီရစားတုံးနာများတဲ့သူတွေကအသည်းနဲ့တဲကြေလမ်းကြောင်းမှာကြောက်တယ်မှုပုံမှုဖြစ်ပွားနိုင်တယ်လို့အသည်းနဲ့တဲကြေအထုကုဆရာဝန်ကြီးတွေကပြောပါရယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်တဲကြေလမ်းကြောင်းအတွင်းမှာကြောက်တယ်တဲ့လူတွေကငကိုတွေကတဲကြေအိတ်ကြောက်ရှိပြီးအကျိတ်အမာရုပ်ရှိတဲ့လူတွေကလည်းတခြားသူတွေနဲ့နှိုင်းရှင်ရင်တဲကြေရေကောင်းမွန်စွာမစည်းစင်းနိုင်တဲ့အတွက်တဲကြေအနေထိုင်ပြီးတဲကြေလမ်းကြောင်းကြောက်တယ်တာပုံမှုဖြစ်ပွားနိုင်တယ်လို့သိရပါရယ်ဒါအပြင်တဲကြေလမ်းကြောင်းအတွင်ဗတ္တိရီးယားပိုးဝင်တဲ့သူတွေနဲ့တန်ကောင်ကဲ့သို့ကပ်ပါးကောင်နဲ့အသေးတန်ကောင်တွေကြောင့်လည်းအသေးနဲ့တဲကြေလမ်းကြောင်းမှာကြောက်တယ်တာပုံမှုဖြစ်ပွားနေတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဆေးရုံလေးသာဆန်းသင့်မှုရဆိုရင်ဒီတဲကြေလမ်းကြောင်းကြောက်တယ်တဲ့လူတွေရဲ့50ရာခိုင်နှုန်းကျော်သောသူတွေမှာကတော့ဒီအသေးတန်ကောင်တွင်ညိနေတာကိုလည်းကျွန်တော်တို့တွေ့ရှိရပါတယ်ကျွန်တော်တို့လူထုဆိုင်ရာအခြေပြုသူတွေသနာတစ်ခုကိုလည်းလှုပ်ထားတဲ့အခြေအနေတစ်ခုရှိပါတယ်နောက်ပိုင်းရရင်တော့ဒါတို့ကျွန်တော်တို့ထပ်ပြီးတော့ထပ်မှပြောပြပေးသွားမှာဖြစ်ပါတယ်နောက်တစ်ခါတချို့ဘသူတွေမှာပို့ပြီးဖြစ်တယ်လေမွေးရပါတဲကြီးလမ်းကြောင်းပုံမှန်မှန်တဲ့လူတွေပုံမှန်မှန်တဲ့လူတွေဆိုတာကဘယ်လိုလူတွေလဲဆိုတော့တဲကြီးလမ်းကြောင်းငကူတဲဟိုကကျင်းနေတာပြောရရင်ကျွန်တော်တို့နိုင်ငံမှာတော့အတွေ့ရနေပြီးတော့တခြားနိုင်ငံမှာပို့တွေ့ရတဲ့ sclerosing cholangitis ဆိုခေါ်တဲ့အစိုးရကဒီတဲကြီးလမ်းကြောင်းငကူမူရင်းကျင်းနေတဲ့လူတွေမှာဆိုရင်တော့ပို့ပြီးတော့ဒီတဲကြီးလမ်းကြောင်းကြောက်တဲ့ခါပုံမှန်ဖြစ်နိုင်ပါတယ်အသားဓာတ်နယ်ပြီးဂစီတက်စားသုံးနာများတဲ့သူတွေကတဲကြေကြောက်တဲ့ယောဂါပုံမှုဖြစ်ပွားနိုင်ပါတယ်မြန်မာနိုင်ငံကလည်းဂစီတက်စားသုံးနာပုံမှုများပြတဲ့အတွက်တဲကြေအိတ်ကြောက်တဲ့ယောဂါပုံမှုဖြစ်ပွားနိုင်တယ်လို့သိရပါတယ်ဒါတွေကိုအချိန်မီမကုသဘူးဆိုရင်ရေရှည်မှာတဲကြေလမ်းကြောင်းပိတ်ပြီးအသည်းချောက်တာအသည်းပြက်စီးတာနာရာရှိအသည်းယောဂါအထိပြောင်းသွားနိုင်ပါတယ်နံပါတ်1အချက်ကတော့အရေးကြီးဆုံးအချက်ပေါ့နော်။တန်ကျစေကိုပုံမှန်တောက်ရပါမယ်။ဘာဖြစ်လို့လဲဆိုတော့တဲချေလမ်းကြောင်းမှာတန်ကောင်တွေတည်ပြီးရင်ကြောက်တည်တဲလာနိုင်တဲ့အတွက်ကြောင့်တန်ကျစေကိုပုံမှန်တောက်ရခြင်းဖြစ်ပါတယ်။အချိန်ကတော့3လကနေ6လအနည်းဆုံးတစ်ချိန်တန်ကျစေတောက်တင်ပါတယ်။တောက်ရမယ့်ဆေးကတော့ Albendazole ဆိုတဲ့ဆေးကို400 mg အားညအိပ်ရာမဝင်ခင်တစ်ချိန်တောက်ရင်ရပါပြီ။ကြံတဲ့အိမ်သားတွေအားလုံးကိုလည်းတန်ချဖို့တိုက်တွန်းပါတယ်။ကြောက်တယ်ပြီးတဲ့သူဆိုလို့ရှိရင်တော့ပို့ပြီးတော့ဂယုစိုက်ပြီးတောက်ရပါမယ်။ဒီယောဂမဖြစ်အောင်ကြိုတင်ကာကွယ်တဲ့အနေနဲ့တကိုရေတန်ရှင်ရေအိမ်သားတက်ပြီးလက်ကိုစင်ကြဲစွာဆေးဖို့လက်သေးရှင်မထားဖို့အစားအစာတွေကိုတေချာကြအောင်ချက်ပြုတ်စားတောက်တင်ပြီးငချင်စားတော့မယ်ဆိုရင်ရေကဲတက်တာအခဲကမ်းမှာအနှုတ် 20 ဒီဂရီနဲ့အနည်းဆုံး3ရက်ထားပြီးမှစားတော့တင်ပြီးအစီများတဲ့အစာတွေကိုလျှော့ပြီးစားတော့ဖို့ကျန်းမာရေးပညာရှင်တွေကတိုက်တွန်းထားပါတယ်။ဒါအပြင်အသေးကပ်ပါကောင်ရှိမရှိကိုလည်းတခွဲကန်းနေမှာစမ်းသပ်စစ်ဆေးလို့ရနေပြီဖြစ်ပါတယ်ရှင်ကျွန်မရှုမွန်ဝအောင်ပါ